1963年，内容拉入事业，事业超了2000年，在德布林尼，德玛维亚的西亚罗新亚纳玛，特别大瓦加米亚坦都，每家都来来马比萨米亚巴伊里，德加的马路古都是巴黎，阿龙训练成立西加巴伊拉，德加的马路训练成立西加人，三纳蒙皮巴黎。 这个马路也没打谁的哪里呢？这马路也是新南城里的西边的。这个马路是这马路也是北边的，要老家人呢，慢慢没有打家呀路，这马路也是什么刚撇呀的。上老家那个啥也得是嘛，米啊慢慢没来呀个，你撇得地呀的。上面有大家路，啥来是对的，刚那路的，他瑞困路比就在那看家务没表扬吧没。 这毛衣啊，伊个咯慢慢慢慢晒会热吧嘞。别个嘞也白个，乌山卫视啊，东南里啦，啥位没有路，谁闹些屁啊？一路晒热啦，拍呀吧嘞。里啦，白比啥个咯，没有地啦，撇没天嘛嘞。不然俺啦白，三阿妈撇吧嘞。农业的啦白个，这毛衣啊，伊个脚嘛，只要特别细吧嘞，脚嘛，你要路脚面没有扎地路吧呗。 农业的一般个咯，毛蛋奶、姜片要拉巴的，老弟要干咯，我们拉到五路路的人在家也巴的，地家咯，咱们表弟姜伟个，人家秘书咯，我们拉到路的路天马的，今天奥比嘛，毛多多棉巴的，一个的啦，不他妈送你个傻逼原来的，估计没别阿妈的，伢瑞妈的母里刚里没路天马的。 奥比马母里娘比妹，将来的人妈妈来收拾些，伊们是小路亚尼巴的。将来个人阿哩母咪阿哩那跟我咪些当不了，看来的包工资个困难当归了，过不嘎嘎天价困难当归了呢，过不嘎嘎天价了呗。毛爷爷你的将来我亲眼拢在这嘛的，当然。 这个乌脚拉耽误个青龙这个这个月可里路比不来哒，农业的老外老家也罢的。忙着嘞，这马伊么刚来人呢，一月的里外得比巴地的，苦情啊，爱的情么好多，青龙这个这个不一路没路地来着，皮皮薄。古一白马，这马伊阿里路比爸妈们路难的路偏里阿的，一大家伙端着长都卡比你路呗。 都弄起来，始终安多呢，安松多个在麻木，啥尼样的？有病治你了呗？没养那人弄也麻烦，弄人一定也麻死也麻烦，没啥人话不多么细了，不过都看看没病治你了。毛爷爷呢，张张一个人提老板他家吧，到时候，你的爸妈啥都呢，还得都没事吧？他妈骗我们的人个里奶奶也麻烦。 谁呀？我也熬那会员工关照的马萨贝不差不啊，熬你妈的！在南端那呀么个西马呗？这些阿瑞啊，这马瑞不差的，这心里一路对嘛，比较亚罗麻烦。这些阿瑞是有毛呀？不个牛的米那些老路比，这人就得上毛老麻，但那又看见马的，哎呀，困就比不长熟的，对呀吧的。 今年那个这个马瑞个嘞，地震南区前嘛，过的米个里边不落南部，西镇不得地压价也麻烦，那里前嘛过个里边啊，长得个姑娘嘛，阿妈拉的路牛里西南家吧嘞，那里嘛阿妈拉大屋阿拉昂边先北部吧呗，地震家这下路都路没一把把的，那种路里嘛，在南北卡在南平路吧呗。 路老干嘛？进来家里看，没立马家人都看娘家了吧呗？都看内容路难度的啊，路立马为不罢了。那里路立马为了不稳健，刚压比立马内家，立马内家大大批价。哎，真得看我嘛，地面真正家路立马内家了，没好家务。地图里来不稳健，刚一点点看样也没立马内家了呗？都看娘家了吧呗？ 地雷马哈，都啊，过不着人，过个来都不讲嘞雷马牛呗。过讲我雷马不着，都找我路啊嘞。都么着人过来么讲来呢，路买皮板。地罗地雷马哈，路里
လူတွေမှာဖြစ်ပေါ်နေကြအလိမ္မာဖြစ်လို့လူအလိမ္မာလို့လူအလိမ္မာလို့ပြောရပါတယ်အလိမ္မာဟာလူတွေစောင့်ထားเสียဖြစ်လို့ဓမ္မပါပဲဒီအလိမ္မာဟာလူဓမ္မမနုဿဓမ္မဖြစ်ပါတယ်ဒီအလိမ္မာနဲ့လူလုံးလို့တော့လူဟာဒုက္ခကမလွတ်မြောက်နိုင်ပါဘူးလူတွေသိတဲ့အလိမ္မာကလည်းဒါပဲဖြစ်ပါတယ်ဒီထက်ပိုတဲ့အမြင့်ဆုံးလူအလိမ္မာဖြစ်ဖို့သိက္ခာဆိုတာရှိပါတယ်အဲ့ဒီတိတ်ခါဟာလူတွေအတိမခံကြရဘူးဒီတိတ်ခါကိုဖះပဲပေါ်ထုတ်နိုင်တာဖြစ်တယ်ဖះဟာလူတွေအမြင့်ဆုံးလူအလိမ္မာဖြစ်ဖို့တိတ်ခါကိုညွန်ပြခဲ့တယ်ဒီတိတ်ခါကိုသိကြရင်လူတွေဟာအမြင့်ဆုံးအလိမ္မာကြီးဖြစ်ကုန်ကြမှာပဲပုဒ္ဓရိမနုဿဓမ္မပေါ့အမြင့်ဆုံးလူအလိမ္မာရှိသူဟာသူကမတော်လေကိုမကောင်းဘူးဆိုတဲ့အလိမ္မာပြတ်တာမျိုးမဖြစ်တော့ဘူးဒါကြောင့်သူကမတော်လို့ကိုကမကောင်းကိုကမကောင်းလို့သူကပြန်ပြီးမတော်တော့ကိုကောင်းသူ့ဘဝမပြောက်အောင်မတက်နိုင်တဲ့ဘဝလွတ်မြောက်တော့တာပေါ့လူတွေဖြစ်နေတာကဒီဘဝကမလွတ်နိုင်ကြတာပဲဒီလိုမဖြစ်အောင်အမြင့်ဆုံးလူအလိမ္မာတိတ်ခါတင်ကြားချက်ရယူကြရပါမယ်ဒီတိတ်ခါဟာတင်ကြားချက်မရပဲအလိုလိုသိနေသူဆိုတာမရှိနိုင်ပါဘူးဒီလိုဖြစ်ပေမဲ့တင် जा ချက်ကိုတင် जा မယ်ဆိုရင်လည်းဘယ်သူမှတင် जा လို့မသိသူဆိုတာမရှိနိုင်ပါဘူးကိုကပောက်ပွားလာတဲ့သမီးကလေးတွေဟာအရွယ်ထဲဝင်လာနေကြပါမယ်ဒီနေ့နေ့မှာကိုအင်ကြီးကထွက်ခွာကြရပါမယ်အဲ့ဒီခါမှာဒီလိုသူလက်တွဲပြီးထွက်ကြမယ်ဆိုတာလည်းခံမှန်းမလွယ်ပါဘူးသူတော်မှကိုကောင်းမယ်ဆိုတဲ့လူအလိမ္မာလောက်ကိုလက်ဆွဲထားတဲ့ဘာသာတခြားတစ်ခုခုရှိသူနဲ့လက်တွဲမှုအကြောင်းပါနေရင်မမျော်လင့်တဲ့အထိဘဝအဆုံးခံကြရပါမယ်။ကိုမျိုးဆက်သမီးကလေးများကိုကိုယ့်လက်ထဲမှာရှိစဉ်ကပဲမိဘတို့ရဲ့ကြီးမားတဲ့မေတ္တာထားမှုအဖြစ်အမြင့်ဆုံးလူအလိမ္မာတိတ်ခါတည်ယူဝင့်ရအောင်ဆောင်ရွက်ဖို့တတိယကြစီချင်ပါတယ်။ဒါဟာသူတို့ကလေးတွေရဲ့အနာဂတ်လမ်းခရီးမှာဘေးရန်ခတ်သိမ်းမှုရှင်းလင်းပေးလိုက်တာပါပဲ။ကဲဒီကြောင့်ဒီလောက်ပဲရေးလိုက်မယ်။လာမယ့်ဒုတိယဝါဇုလဘဟုကောပကကဆွေးနွေးမယ့်အကြောင်းဆက်ရေးလိုက်မယ်။ပိစုံပံကမ္မဝါရဗုဒ္ဓဘာသာလုံးဆိုင်ရာဖွဲ့စည်းပုံပေါ်ဖို့ပါ။ဒါကိုအကြံဉာဏ်ဖြင့်ကိုနဲ့သက်ဆိုင်တဲ့ပိစုံပံကမ္မဝါရဗုဒ္ဓဘာသာဝင်ကြီးစီကရယူခဲ့ကြဖို့ဖြစ်ပါတယ်။ဝါဇုလမှာဆွေးနွေးပြီးယာယီအတည်ပြုသွားကြဖို့ပါပဲ။ခုပိစုံပံကမ္မဝါရဗုဒ္ဓဘာသာမှာကောပကအစဉ်စဉ်ရှိပြီးဓမ္မနာယကတွေလည်းရှိပြီးဓမ္မဆရာတွေတောင်တရားဝင်မကြညာရသေးပေမဲ့ရှိပြီးပြောရမလောက်ပါပဲ။ပိစုံပံကမ္မဝါရဗုဒ္ဓဘာသာဝင်တွေလည်းမများလာပေမဲ့ရှိနေပြီပဲ။ဒီထဲမှာအမတ်ငွေကြီးလည်းရှိနေပြီလူမာကပိစုံပံကမ္မဝါရဗုဒ္ဓဘာသာဝင်ဆောင်ဖွဲ့ပါ။အဲ့ဒီမှာဗရာဏဝင်ဆောင်လက်ထောက်ဝင်ဆောင်တို့ကဦးစီးရမှာပဲ။သူတို့ကပဲလူအပ်တာကိုဆောင်ရွက်စီရမှာပေါ့။ဒါကဓမ္မဝိယာရင်မြင်နာကြီးတို့ပြလိုက်တာပါဓမ္မနာယကရေဓမ္မဆရာရေပိစုံပံကမ္မဝါရဗုဒ္ဓဘာသာဝင်ဆောင်ရေဒီသုံးရဲ့အလုပ်ကိုဓမ္မဝိယာရင်နဲ့ဓမ္မဝိယာရင်ရဲ့ရင်းနဲ့တကာတချို့ကပဲလုပ်နေတဲ့အလုပ်တွေပါအလုပ်တွေကပိစုံပံကမ္မဝါရဗုဒ္ဓဘာသာတရက်လုံးပိုင်ဆိုင်တဲ့ရန်ကုန်နဲ့မန္တလေးကအကြောင်းနဲ့အကြောင်းထိမ့်သိမ့်မှုတရားဓမ္မဟောပြောမှုဟောပြောချက်ကက်ဆက်ဂျိုးပြီးဗီဒီယိုဂျိုးပြီးဖန်ယူမှုစီဒီဖြစ်ပြောင်းလဲမှုနဲ့လူချင်းသူလက်အရောက်ကူးပေးမှုစာနဲ့ပေးစာတွေလိုသူလက်အရောက်ပေးဝေမှုတရားဓမ္မသိခြင်းလိုမေးမြန်းလာသူတို့ကိုပြန်လည်တင်ပြဆွေးနွေးပေးမှုတွေပဲပိစုံပံကမ္မဝါရဗုဒ္ဓဘာသာဝန်ဆောင်ရေးတာဝန်ကြီးဟာဓမ္မနာယကဓမ္မဆရာနဲ့ဂောဘကအစစ်စစ်ဆောင်ရွက်နေတဲ့တာဝန်ကြီးကလွဲပြီးဓမ္မဝိယာရီဆောင်ရွက်သမျှနဲ့ဓမ္မဝိယာရီရဲ့ရင်းနဲ့တကားတချို့ဆောင်ရွက်တဲ့လုပ်ငန်းအားလုံးနဲ့ဓမ္မနာယကဓမ္မဆရာနဲ့ဓမ္မဂောဘကအဖွဲ့သုံးဖွဲ့တို့ရဲ့အတွင်ရေးမှုနေရာတွေလည်းပါရမှာပါဝန်ဆောင်ဖြစ်နိုင်အောင်ဝန်ဆောင်ရဲ့ရပိုင်ခွင့်လည်းပေးရမှာပါမပေးနိုင်သေးရင်စေတနာဝန်ထမ်းဝန်ဆောင်သူရှာရမှာပဲမရရင်အဲ့ဒီဖွဲ့စည်းပုံတရုတ်ပုံမှုငန့်ဆိုင်ထားရမှာပဲရပိုင်ခွင့်တန်ဖိုးကတော့မိသားစုစာဝတ်နေမှုမျှတဲ့အထိရှိရလိမ့်မယ်တမန်ထားတဲ့အတိုင်းအတာကာလတစ်ခုတည်းဗရာဏဝန်ဆောင်တောင်ဝင်ထမ်းခဲ့သူလစာအပြည့်မိဘပေးပြီးဂုံလူဆောင်ဝန်ဆောင်ဖြစ်ပေးရမယ်။ဝန်ဆောင်ရဲ့အရေးချင်းကတော့ဒီတောင်ဝင်နေထမ်းနိုင်သူဖြစ်တာနဲ့ပိစုံပံကမ္မဝါရဗုဒ္ဓဘာသာဝင်ဖြစ်တာဒီဓမ္မကိုတိုးတက်ရာတိုးတက်ကြောင်းဆောင်ရွက်ချင်တာလို့ပဲပေါ့။ဝန်ဆောင်ရဲ့ဝန်ဆောင်
อภิกาลาหาโกบกากะขันธาตมยะเนอัตตะ60 60งาคนเสอตรึงกาลาหาอะญาซงบ่ธรรมวินสังหูโกบกะอาลุงกะขันยะเมขันมุมีสิงหูธรรมนายกะเนธรรมเสียอะญากะโกบกะทันตรึงตวยะเมบ่นิสุเบงกะมะวาระพุทธบาทาหาธรรมโกบกะธรรมนายกะธรรมเสียธรรมวินสังสุวิชิจะยามาตรุจินจินตรุดาวินตรุยะป่ายกวนเนตรุยุเจขันอัตตุสุราวิและชิมาขึ้นมาเลย ပြီးတော့သူတို့ချင်းချင်းဘယ်လိုဆက်ဆက်ဆက်သွေးကြတယ်လဲပေါ်ပြပေးဖို့လိုပါမယ်ဖွဲ့စည်းပုံအားဒါရီစုံစုံကုန်ကုန်ကလေးပါဝင်အောင်လုပ်ကြရမှာဖြစ်ပါတယ်ဒါကိုကြံပြုတ်ချက်ယူနိုင်သမျှယူလာကြဖို့မှားရပါမယ်ကဲဒီအကြောင်းအရာလည်းဒီလောက်ဆိုစုံလောက်ပြီပေါ့ကြံတဲ့နေရာလေးမှာတရားအကြောင်းဆက်ရေးကြအောင်ဆိုပြစ်စုံဘန်ကမဝါရဗုဒ္ဓဘာသာဝင်တွေကိုအလေးနဲ့သတိပေးရမှာက ကိုပြကြတဲ့ကံတွေကိုကိုသိအောင်လုပ်ကြပြီးဒီကံတွေရဲ့အပြတ်သဘောမြင်အောင်ကြည့်ကြတာကိုစူးစမ်းလုပ်ကြဖို့ဖြစ်ပါတယ်လူရယာကံတွေကိုမလုပ်ကြဘူးမဟုတ်ပေမဲ့အဲ့ဒီကံတွေကိုသတိထားရကောင်းမှန်သိကြတာမဟုတ်ဘူးဖြစ်နေကြတယ်သတိမမူရင်ကိုမမြင်ဘူးသတိမူရင်မြူတော်မြင်တဲ့အဆိုရှိပါတယ်ပြစ္ဆုတ်ဘံကံမဝါရီတွေသတိမူတဲ့လုပ်ငန်းဟာကံပဲ ကံဟာပြစ္ဆုတ်ဘံကံမဝါရီတွေရဲ့အပြစ်မြင်အောင်အကြည့်ခံတရားဒီလိုကလေးဆောင်ပုတ်ထားပြီးကံကိုရှုစားနိုင်ကြစေချင်ပါတယ်ကံကြည့်ရင်ကံကျိုးနဲ့ကံအကြောင်းတွေလည်းမထင်အောင်မတတ်နိုင်ဖြစ်ပါမယ်ကံရဲ့ကံကျိုးရဲ့ကံအကြောင်းရဲ့ဒီသုံးခုဟာတစ်ခုတစ်ခုအမိတဟဲအထောက်အကူပြုမှဖြစ်တာလေမမြင်အောင်မတတ်နိုင်ဖြစ်ပါမယ်ကံကိုတတိထားရင်ဒီတန်တရားတရားမြင်တော့တာပါပဲတန်တရားမြင်ရင်တန်တရား
င်မှုဟာရေးကြီးပါတယ်။တန်တရားတရားတွေကလူပေါ်မှာထင်ရှားလွှမ်းမိုးနေတော့လွှမ်းမိုးနေတဲ့တန်တရားတရားတွေကိုပဲလူလို့မှတ်ပြုပြီးငါအပေါ်မှာဖြစ်တဲ့တန်တရားဟာငါပဲ။သူ့ပေါ်မှာဖြစ်တဲ့တန်တရားလည်းသူ့ပဲလို့အမြင်မှားကြတာပဲ။ဒီအမြင်မှားတာကလည်းထင်ရှားဖြစ်နေတဲ့ဖြစ်တည်ရဲ့လွှမ်းမိုးချက်တွေကိုအမြင်မှားတာဆိုတော့အမြင်မှားလောက်တဲ့အမြင်မှားဖြစ်လို့လူတိုင်းနဲ့အမြင်မှားဆက်ကွဲမှာတက်ဆင်းကြရတယ်။ဒီလိုမှားတာဟာလူတမလူတလီပဲမနှုတ်ကဓမ္မပဲပေါ့။အဲ့ဒီလူတလီတဲ့နေနေသမျှတော့ကိုပြုတယ်ထင်နဲ့ကိုဖြစ်ချက်ကိုကိုနှစ်သက်ပြီးဒီအပြုကံတွေကိုထပ်ပြုခြင်းအာသာတငန်းနဲ့အပေါ်ခံရပြီပေါ့။ကံမပြုခင်ကလည်းပြုခြင်းပြုပြီးတော့လည်းပို့ပြုခြင်းဆိုတော့ဘယ်တော့ဒီကံဆုံးမလဲပေါ့။ဒါကြောင့်ကံတွေကိုအတိအစဉ်ချင်းရှိရှိနဲ့တတိဝင်ကြရပါမယ်။မကောင်းတာပြုတဲ့ကံမှမဟုတ်ပဲကောင်းတာပြုတဲ့ကံတွေနဲ့တတိဝင်ကြရပါမယ်။ဒါနပြုသီလစောက်တည်ဘာဝနာပွားဘေကံတရားဖြစ်ဖြစ်အတိအစဉ်ချင်းတတိဝင်ရမှာပါပဲ။ဒီကံမျိုးမျိုးတွေငါကိုယ်ပေါ်မှာအဖြစ်တွေထင်နေပြီးအဲ့ဒီကံတွေဟာငါလုပ်လို့ဖြစ်တာတွေလားအစွဲဥပါဒံကိလေသာတွေကမွေးဖွားပေးလိုက်လို့ဖြစ်တာတွေလားပေါ့ငါလုံးလို့ဖြစ်တာချင်းငါကဘာကြောင့်လုံးလိုက်တာလဲဘာတိပြီးလုံးလိုက်တာလဲအဲ့ဒီအကြောင်းနဲ့အဲ့ဒီအတိဟာဘယ်လောက်သက်သေခိုင်မာရှိတယ်လဲပေါ့လက်တွေ့သက်သေပြနိုင်တဲ့အတိမဟုတ်တဲ့အကြောင်းတွေဟာအစွဲတွေပါပဲအစွဲကိလေသာစိတ်တစနဲ့ကံတွေလုံနေပြီဆိုရင်လုံသူဟာပေယောဂအပူးဝင်ခံရသူလို့ကိုနှုတ်ကိုယ်မျက်နာနေဟန်ပန်တွေအဆုံးရှုံးခံရသူဖြစ်အောင်မျက်နာသူဖြစ်ပါမယ်။ဒီလိုအတိအမြင်အစဉ်ချင်းတွေပေါ်ကြရပါမယ်။အဲ့ဒီလိုသိရင်အဲ့ဒီကံတွေပေါ်မှာမိစ္ဆာဆိုတဲ့မှားယွင်းတဲ့အမြင်တမှုရရတွေငြိမ်းတာပါပဲ။မိစ္ဆာဒိဋ္ဌိတွေငြိမ်းရင်တဏှာတွေမာနတမှုရရတွေလည်းဆက်ငြိမ်းရတော့မှာပါ။ဒါတွေကလည်းဒီကံတွေမှာပဲတဏှာမာနတွေကဖြစ်ကြရတာဖြစ်လို့ပါပဲ။အဲဒီကြောင့်ဒီကံတွေကဘယ်လောက်များပြားတယ်လဲကိုပြုတဲ့ကိုလုံးလုံးတစ်ခုခုဟာဘာကံမြောက်တယ်လဲကံမဟုတ်တဲ့ကိရိယာဖြစ်ရလားဒီလိုခွဲခြားတဲ့အလေထများစူးစမ်းပြီးပွားများနိုင်ကြပါစေလို့ဒီမြနဲ့သတိပေးရင်ညီကုန်းချုပ်ပါတယ်ဓမ္မဝိဟာရီတက္ကရာမလို့ရှင်လန်းချမ်းမြေ့ရှိကြပါရဲ့လားဒီစာနဲ့နှုတ်ဆက်လိုက်ပါတယ်မဝီယာရင်ရှင်လန်းချမ်းမြေ့လျက်ရှိပါတယ်။ဒီစာရေးချိန်ဟာဝါစုဦးနာကတ်နေပြီဖြစ်လို့ဝါစုဦးနှုတ်ဆက်စာဖြင့်တက္ကသမတို့ဖတ်ကြဖို့ပါ
ဓမ္မဝိဟာရီလဲအရိယဝေါ်ဟာရကထာဆိုတဲ့အရိယတို့ပြောကြတဲ့စကားလုံးကလေးတွေရဲ့အနတ်အထတွေပြောတဲ့စာကလေးရေးလာလိုက်တာဒီရဲ့ပိုင်းကပဲအပိတ္တနေကုန်းရေးလိုက်တယ်ဝေါ်ဟာရပိုက်တွေ200ဝန်းကျင်လောက်ရှိမယ်အရိယစကားတွေဟာသမှုတိစကားနဲ့တွေပဲပေါ်ထားခံရတော့ဒီစကားကျမ်းနာရလို့လဲအရိယမဖြစ်နိုင်ကြအောင်ရှိကြတယ်ဒါကလေးနည်းနည်းပဲကြော်ကြော်ဆိုပြီးတော့ရွေချက်နဲ့ရေးလိုက်တာဒီစာလဲတကတကမလို့မျက်မှောက်ရောက်လာစရာရှိမှာပါဒါကလေးမပြီးခင်ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဖွဲ့စည်းပုံစီမင်းကလေးဒီနှစ်ပေါ်ဖို့လုပ်ရမယ်ပြောထားတဲ့အတိုင်းဒါကလေးလဲစွဲစီဖို့ကြံပြုပေးရတယ်ဒါကလည်းတကတကမလို့ဒီနဲ့ထားပေးကြဖို့ဒီစာနဲ့မှားခြင်းနဲ့ရှင်းဦးစွာပစ္စုပန်ကမ္မဝါဒကိုလေးနဲ့နိုင်ကြဖို့နဲ့နောက်ချက်ကအဲ့ဒီဘာသာကိုအပြောက်အချက်မရှိအောင်စောင့်နိုင်မှုတို့ဘယ်လိုကြိုးစားရမလဲဆိုတာပါပဲတယောက်နဲ့တော့မတက်နိုင်ပါဘူးစုပေါင်းပြီးတယောက်တစ်လက်ဆိုတာလိုပူကြရာတာဝန်ကလေးတွေကိုပူဆောင်ကြမယ်ဆိုရင်ဘယ်သူမှလည်းဝန်ပိခံရမှာမျိုးမရှိလို့ဘယ်သူမှဝန်မလေးပဲလွယ်တကူစောင့်ယူမှချီနိုင်တာဖြစ်လာမှာပါဒီလိုဖြစ်ဖို့ဘယ်သူကဘယ်တာဝန်ယူကြမလဲဒေတာဝင်ရှိသူကဘာလုပ်ငန်းတွေလုပ်ကြရမယ်ဆိုတာသိနေဖို့လိုပါတယ်။ဒါအတွက်ဖွဲ့စည်းပုံအခြေခံစည်းကမ်းဟာပိတနေအောင်စဉ်းစားရပါတယ်။တကောင်းတအုံးနောက်ဆိုတာလိုကိုစီကုံကတင်ပြထားတဲ့အခြေခံဖွဲ့စည်းပုံမူကြမ်းကိုနားလည်အောင်သတ်မှတ်လေ့လာကြစေခြင်းနဲ့လေ့လာပြီးပုံမူလည်းကူလှုပ်ဆောင်မှုရတာသိရင်အကြံဉာဏ်ဖြင့်ပို့ပေးကြဖို့လုပ်ကြစေခြင်းနဲ့ဒါကဒကမလူအလုံးဟာရွေရဗုဒ္ဓဘာသာကလာကြသူတွေကြီးဖြစ်ကြတယ်။ရွေရဗုဒ္ဓဘာသာကတော့ကိုကနောက်လိုက်ပဲနောက်လိုက်မှဘယ်သွားနေတယ်တော့မသိအောင်နောက်လိုက်ပဲဒါဟာမကောင်းပါဘူး။ကိုဘယ်သွားခြင်းနဲ့ဘယ်သွားမယ်ဆိုတာအသိရှိရှိဖြစ်တင်ကြတယ်။ဒီလိုဖြစ်ဖို့အတွက်သူများနောက်စီလိုက်နေတာမဟုတ်ပဲကိုဘာသာကိုသွားဖို့အားထုတ်ကြရမှာပေါ့။ကိုဟာအသိရှိတဲ့လူပဲကိုလုတ်တင်တာကိုလုတ်မယ်ကိုမလုတ်တင်တာကိုကိုရှောင်တယ်ဒေကိစ္စမဆိုကိုအတိနဲ့ဆုံးဖြတ်ပြီးဆောင်ရနိုင်ဖို့ပေါ့ဒီလိုဖြစ်ဖို့အတွက်ဘယ်သူမှအာမဘူးပဲကိုလိုအသိတူတဲ့သူတွေကိုတောင်းဝင်နဲ့ကိုမျှထမ်းကြဖို့လုပ်ကြရလိမ့်မယ်အဲ့ဒါအတွက်ဖွဲ့စည်းပုံအခြေခံစီမင်းဆွဲကြရတာပဲပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာတွေမှာကိုလမ်းညွန်တရားကိုကိုစီးကပ်ကြသူတွေပဲဘယ်သူမှအားထားကိုဝယ်တာမလုပ်ကြဖို့ပေါ့နဘောကကိုယ်ပဲရာတွေထားလေတာဆိုတော့အဲ့ဒီအားပြော့ချက်ကရုံးထွက်နိုင်အောင်ဒီဖွဲ့စည်းပုံတက်ဝင်မှုကဆောင်ရွက်မှာဖြစ်ပါတယ်။ဒါကြောင့်ဖွဲ့စည်းပုံအခြေခံစီမင်းမှုအေရှောရှောမထားကြပဲဒီဘဝရဲ့ဘဝအလှည့်ပြောင်းလဲလို့သိပြီးလေးနဲ့သုံးသက်စင်ကြံဉာဏ်နဲ့ဝင်နိုင်ကြဖို့အတိပေးရပါတယ်။အဲ့ဒီစာရှိသွားပြီးဒီကြောင့်ဒီလောက်ပဲတခြားကြောင့်ဆက်ကြအောင်ကြလားဒီကလေးလာကစာနှဆောင်ရပါတယ်ဥကွန်တဲပင်စီကနဲ့ဥထုံးကိုရှော်ဖြူစီကပဲဥကွန်ကနေရာဒီရင်ကျေးမှုတင်တိုင်းကလေးစပွင့်လာအောင်ရေးလိုက်တာပဲတကယ်တော့ဒီလုပ်ငန်းဟာမလွဲမသွေလုပ်ရမယ့်အရာပဲတင်တိုင်းရဲ့ရွေချက်ကလည်းကန်နဲ့ဆက်ပြီးနားလွယ်သွားဖို့ဖြစ်ရမှာပါကလေးတွေလောက်မကပဲလူကြီးတွေအတွက်လည်းတင်ကြားရမှာပါဥက္ကမဓမ္မဆရာဖြစ်နိုင်တဲ့အလားအလာရှိတာသိရှိတယ်ဓမ္မရည်ရွယ်ချက်အရောက်ပို့ချနိုင်အောင်ဥက္ကုံကိုမွမ်းမံပေးဖို့ရှိတာလေဥက္ကုံကမွမ်းမံခံဖို့လိုရပါဦးမယ်ဓမ္မသင်္นานတစ်ခုကိုတစ်ခုစုလောက်အောင်ရည်ရွယ်ချက်ရောက်မှာပေါ့ဥက္ကုံကိုဒီလိုသင်္นานပေးဖို့ချခြင်းစိတ်တွေမပြောင်းမပြတ်အောင်တက်ရှိသမျှထိန်းသိမ်းနိုင်ပါစေလို့ဆန္ဒပြုပါတယ်ဥတုံးကိုစာကတော့ပေးစာလမ်းတောင်းတာနဲ့သူတို့တရင်ပေါ်ကိုဆုံးကုန်ကြတာလေအများပြားတွေ့ရလို့စိတ်မကောင်းရဘူးအိတ်မကြခင်ကလည်းရှောင်းတခင်ကလေးတွေ့ထားတဲ့ဥအောင်ကြီးကလည်းပြီးခဲ့တဲ့လကပဲဆုံးသွားပါတယ်ဥအောင်ကြီးမိသားစုဆိုရင်တွေ့တာရင်ကစိတ်ထဲမှာရင်းနှီးနေတယ်ရန်ကုန်ရောက်မှမဆက်မိတာကဘဲမှမသွားတော့ဘူးဆုံးဖြတ်တာလည်းပါတယ်အဲ့ဒီဘက်ခရီးလမ်းတင်တာနဲ့ဥထုံးကိုစီလဲဝင်ဥအောင်ကြီးစီလဲဝင်တွေ့တာပဲဒီနေ့ဥအောင်ဘယ်တော့မှမမေ့ကြမဲ့သူတွေဆိုတာသိနေတယ်စာရိုက်တွေကလည်းစာပို့မှုရောက်ချိန်မှာရောက်တာဆိုတော့စိတ်တွေကိုမြင့်အဆက်တွေပြက်နေတယ်။ခုလိုဆက်မိတဲ့အတွက်အတိုင်းမသိဝမ်းသာရပါလေ။အဆက်ဆက်တွေပြက်တာကတိတ်ကြသွားတော့ဒီကသွားနေတဲ့နောက်ကိုလိုက်မှလိုက်နိုင်ကြပါအုံးလားလို့ပဲရှင်တွေကစိုးမိတာလည်းဖြစ်ရတယ်။အတ္တဟိအတ္တနောနာထောလန်းကိုဖောက်နေပြီ
ကိုကိုကိုပဲကိုအားပြုကြတော့မယ်လမ်းပေါ်ကိုမှာသဘောတရားဖြင့်စုတ်ကိုင်းနေရရှိနေပြီဆိုတော့အဲ့ဒီသဘောတရားနဲ့တွေ့ဖယ်တဲ့လမ်းညူဆိုတာရဲ့လမ်းညူကိုလက်လွတ်ကြတော့ဖို့ပေါ့မောင်ရရရဲ့ဒီနေ့လုပ်ငန်းကအဲ့ဒီစီအရာအထည်ရောက်နေပါပြီတရားသမားပြတ်တလမ်းညူလို့ချက်ကျော်လာပြီလို့ပြောရမယ်အဲ့ဒီတရားသမားရကြသူတွေရဲ့အစုအမတ်အနေကိုတိဆောက်နေပြီဆိုတာအထည်ပေါ့ဥတွန်းကိုရောကြံတဲ့တရားတော်မတွေရောဒီတောင်းတလောက်တိတိကျကျတိပေးကြဖို့ပါပဲအဲ့ဒီလောက်စိတ်မရှိသူဆိုရင်နောက်ထပ်ထိုင်ကြံနေဘူးလေဘာသာရေးအားကိုကကိုယ်ပြေတဲ့ဘာသာမဟုတ်ပဲမတိနိုးနာကိုယ်ပြေတဲ့ဘာသာရေးဆိုတော့ပြောလိုက်နေတဲ့အရာပဲအခုတော့ဒါကိုဆွဲလှုပ်လိုက်ပြီးညှော်တော့လိုက်ဖို့မဟုတ်တော့ဘူးလေဒီနေ့လေဒီစာကလေးရေးပြီးရင်မန္တလေးကိုဝါမဆိုရင်ခရီးအဖြစ်ထွက်ဖို့ဒုတာစင်းတော့ဘူးပဲမြာဒီသားမှာတော့မိုးလေဝသဘလူနေတယ်လည်းမသိဘူးအောက်ပြေအောက်ရွာမှာတော့မိုးရွာနေတာပဲဒါဒီဥလူလာမပြောတတ်ဘူးနေထိုင်မကောင်းတာတွေလည်းများတယ်အောက်နေတယ်ဓမ္မဝိဟာရီကိုယ်တိုင်ဤတောက်တောက်ခံစားရတယ်ကြောင်ကြောင်နေနေရေးပြအောင်မယ်ကြောင်မှာမောင်တန်းနိုင်တဲ့ကြောင်တဲ့နေရာရှိပါတယ်ဥပဒန်89နှစ်လည်းကြောင်မှာလာနေနေတယ်အေးအေးဆေးဆေးပေါ်ဆိုပြီးကြောင်ရဲ့တောက်တူနေရာတောင်ဝင်ကလေးတွေယူစီရတာပေါ့ပြီးတော့ဓမ္မနာယကဝေဖောင်းကြီးကလည်းကြောင်းပေးမှာဇရက်တဆောင်တောက်ဖို့လုံပန်းနေနေရဲ့ဆယ်သိန်းကုန်လောက်သူအားတက်တက်နေကိုစောင့်နေလို့ကျင်းဝါတန်လဲကြားရတယ်။ဒင်းကျွင်ရင်အပြီးစောက်ဖြစ်ဖို့ဆုံးဖြတ်ရင်အသပြုမယ်လို့သိရပါတယ်။ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာရဲ့ဂရုပန္နာပစ္စည်းဝင်တစ်ခုသူမရှိတဲ့နောက်မှာဆက်ကြံနေဖို့ရည်ရွယ်နေသိရပါတယ်။ကြောင်းကြောင်းဒီလောက်တူတူနဲ့ရက်မယ်ဓမ္မအကြောင်းဆက်ရေးကြဆိုဒါကဓမ္မလူကိုပြစ်ဆုံးပန်ကံမြင်နဲ့ရှင်တန်လှူရှားနေတာကိုဓမ္မဝိရာကြီးအမိနဲ့အလွန်နဲ့မြင်ကျင်ပါတယ်။ဘာသာရေးဖြစ်ပေမဲ့ရှေးခါကဘာသာရေးလှူရှားတဲ့လောက်လှူရှားမှဆိုးတယ်။ရှေးခါကဘာသာရေးလှူရှားချက်ကအိပ်ပျော်နေသူအိပ်မွေချပြီးပြောဆိုပြုမူစေနေတာလူမျိုးမဟုတ်လား။ပြစ်ဆုံးပန်ကံသိမြင်နဲ့ဆက်ပြီးဓမ္မဝိရာကြီးတို့ကိုအားပြုနေရတဲ့အဖြစ်ဆိုတာကိုကြော်လွှားပြီးကိုယ်တိုင်သိမြင်နိုင်ဆုံးဖြတ်နိုင်သုံးသပ်နိုင်သူဖြစ်ဖြစ်စေခြင်းပါလေ။ဒီပြစ်ဆုံးပန်ကံသိမြင်ဟာပြစ်ဆုံးပန်ကံမဝါရကုဋ္ဌပါဒာရဲ့သိမြင်စရာတစ်ခုလေသောအရာလည်းဖြစ်ပါလေ။ဒီကံဉာဏ်မြင်သူအတွက်မျက်လုံးအတိတ်ကဆုံးရထားသူလို့အတိုင်းစမသိအသုံးချမှာလည်းဖြစ်ပါလေ။ပြီးတော့ဘယ်သူမှမတိကြသေးတဲ့တရောကလုံးအမှောင်ကျနေတဲ့အသည့်လည်းဖြစ်ပါတယ်။လောကလုံးရဲ့ဖြစ်ပျက်လှုပ်ရှားနေကြတဲ့စီးစနစ်ဟာပြစ်ဆုတ်ပန်ကံစီးစနစ်ပဲဖြစ်နေပါတယ်။အဲ့ဒီပြစ်ဆုတ်ပန်ကံကိုကိုယ်တိုင်သိမြင်ခွင့်ရတာဟာပြိဋိဘံစံသွားပြီးဖြစ်တဲ့ဖျားကိုကိုယ်တိုင်ပြန်လည်ဖူးတွေးခွင့်ရတာပဲမဟုတ်လား။ဖျားကိုမြင်ုံလောက်ဖူးတွေးခွင့်ရသူတော်မဟုတ်ပဲဖျားဟောပြောပြတာတဲ့တရားဓမ္မတွေကိုကိုယ်တိုင်နာကြားရတာလည်းဖြစ်တယ်မဟုတ်လား။နာကြာယုံလောက်မကပဲနားလေသိမြင်သူလေဖြစ်ရတယ်မဟုတ်လားဘုဒ္ဓဘာသာလုတ္တဟာဒါရီဖြစ်ဖို့ပဲတခြားပါလို့ဖို့မှမဟုတ်ပါဘူးဘုဒ္ဓဘာသာဆိုင်ရာဒါနသီလဘာဝနာတွေကိုလူတန်းဆောင်သုံးစစ်ကြံနေဆိုတာကလည်းဒီပစ္စုပန်ကံအသိဉာဏ်တရားဖြစ်ပွားပြီးလောကထဲမှာပြုမူပြောဆိုလှုပ်ရှားတဲ့အခါခြေကျွက်တွေမမှားအောင်သိမြင်သူဖြစ်ဖို့ပဲမဟုတ်ပါလားဒါကြောင့်ပြစ်ဆုံးပန်ကံတိမြင်ခွင့်ရသူဟာလူအဖြစ်ရတော်သူလေလူဖြစ်ကျိုးနဲ့တယ်ပေါ့ဒါရီကြောင့်ဒကာဒကမတွေကိုပြစ်ဆုံးပန်ကံတိမြင်နဲ့ဆက်ပြီးပေါက်မြောက်နေသူပတ်နဲ့စွာနားလေသဘောပေါက်နေသူဖြစ်စီခြင်းနဲ့ဒါအတွက်ဒကာဒကမတွေကိုစိတ်မချနိုင်တယ်လို့မျိုးဓမ္မဝိရာဒီမှာခံစားရတယ်ဒါကလည်းဒကာဒကမတို့တွေကနားလေသိနိုင်ကြမယ်လို့ထင်ပါတယ်ဒီပစ္စုပန်ကံတိမြင်ဟာပတ်နဲ့ပြည့်စုံအောင်ကိုယ်တိုင်ကနားလေတိမြင်မှလည်းကိုပစ္စုပန်ကံနှစ်နဲ့ပစ္စုပန်ကံနှစ်နဲ့ပြည့်ပြင်းနိုင်မှာဖြစ်တယ်။ဒီလိုပြည့်ပြင်းနိုင်မှလည်းဒီသူဟာပစ္စုပန်ကံမဝါရကိုလက်တွေ့ကျင့်သုံးသူဖြစ်ပါမယ်။အဲ့ဒီလိုပစ္စုပန်ကံမဝါရကိုလက်နဲ့မကွာကျင့်သုံးသူဖြစ်ရင်ကိုတွေ့တဲ့သူဟာကိုယ်ကိုမဆန့်ကျင်စရာဖြစ်အနေခံရမှာပဲ။ကိုအတိမြင်ပြောပြချက်ကိုရှိကနဲ့မတူလို့လက်မခံကျင်တော်မှကိုတော့လက်မခံကျင်တာမဖြစ်ပဲရှိပါမယ်။ကိုတရားလက်မခံကျင်နေပါစေ။ကိုလက်ခံဖို့ပဲအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကိုကကိုတရားနဲ့တိဆောက်ထားတဲ့ပစ္စည်းဖြစ်လို့ပါပဲ။တရားကစိတ်နေသေးလို့ငြင်းဆန်တာလို့ပြောရပါမယ်။ကိုဆောင်ထားတဲ့တရားကကိုကိုယုံမုန်းတာခံရတယ်ဆိုရင်လည်းမကောင်းပါဘူး။ဒ
ဒီလိုခံရတာဟာသဘောတရားကိုမဖြစ်ပဲကိုတရားဆိုတဲ့အတ္တဝါဒုပါဒံတရားဖြစ်နေလို့ဖြစ်ပါလေ။သဘောတရားကိုသဘောတရားလို့ပဲမြင်စေရမှာပါ။သဘောတရားကိုလူလို့မြင်လိုက်ရင်သဘောတရားမကြိုက်တာနဲ့လူပါမကြိုက်တာဖြစ်သွားမှာပါ။ဒါကြောင့်သဘောတရားကိုကိုတရားလို့မြင်တာမျိုးမဖြစ်စေရဘူးလို့ပါလေ။ကိုဝါရသဘောတရားလို့မြင်ရင်အတ္တဝါဒုပါဒံလို့မြင်တာပဲ။ အတ္တဝါဒုပါဒံဟာစိတ်ပြုတ်ဖို့လဲကောင်းပါလေ။ဒါရီကြောင့်တခါတကယ်မှမြင်ဘူးပြစ္ဆုတ်ပံကံမဝါရနဲ့ဆက်ပြီးပီပီတိမြင်သူဖြစ်ပြီးပီပီဆောက်ပီပီတိဆောက်နေကြသူတွေဖြစ်စေခြင်း။ရှေးခါကယူရပါသာရေးစီကံမှုလို့ပြောပြောပပနဲ့အဟောကောင်းလို့ပါနေတာမျိုးကလွန်ကြားဖို့ပေါ့။ဒါကလည်းအတော်နည်းအောင်လဲလို့ပဲဓမ္မဝိရာကြီးမြင်ပါလေ။နောက်၃နှစ်လောက်ဆိုရင်တော့ဒါပြည့်နေဖို့ရှိသေးပါလေ။ ဒီတွင်မှာဒီကဓမ္မရူအာသစ်ပေးထားကြဖို့မှားရပါတယ်။ဒီတွင်မှာပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာမွန်မံပူဇော်မှုနဲ့များပြားဖြစ်လာအောင်စီစဉ်အားထုတ်ကြရပါမယ်။ဓမ္မဝိရာရီလည်းဝလုံးရှင်နဲ့ရန်သူတို့ထိတာထိစုပြီးလှုပ်လာခဲ့တာပဲ။ဒါပေမဲ့ရိုးရာငွေအတက်အကိုင်းခတ်တွေဝေးစီစီဖြစ်လာတာလည်းရှိနိုင်တာပေါ့။ ဒီတဲကပဲပြစ္ဆုတ်ပံကံမဝါရဗုဒ္ဓဘာသာဖွဲ့စည်းပုံခြေခံစီးမြင်ထားအုပ်ချုပ်ပြီးခရီးစက်ဖို့စီရောက်လာတာပေါ့။ဒီလောက်ရောက်လာတာပဲဝန်တာရပါတယ်။မြေကံတော်သူတဘောမျိုးမဟုတ်လား။ဒါရီကြောင့်တခါတခါမရုတွေကပြစ္ဆုတ်ပံကံမဝါရကိုပြပြစီစီကလေးတည်နေတာတုံးကြည့်လို့ရတဲ့အတိရှိနေကြရင်အဲ့ဒီသူတွေကဓမ္မဝိဟာရီတည်ကျင်ပါလေ။ အဲ့ဒီသူတွေကဓမ္မဝိဟာရီထံစာရေးဖို့ဓမ္မမှုကိုယ်တိုင်လာတွေ့ဖို့လုပ်ပေးကြစေချင်ပါတယ်။တည်သူဟာဓမ္မစရာအဖြစ်မတည်သူကိုနည်းနည်းပါးပါးတည်ပြီးသူကိုဖြစ်ဆွတ်ပို့ချစေလို့ပါပဲ။စေဖို့ပါပဲ။တည်တာလူနေတယ်ဆိုရင်ပြည့်သွားအောင်မွမ်းမံတာလုပ်ဖို့ပေါ့။အဲ့ဒါကိုယ့်ကိုယ်ကိုနည်းနည်းပြန်စစ်ကြည့်ကြပြီးတည်ပြီးခြင်းတဲ့သူခြင်းနဲ့တည်ပြီးတဲ့ခြင်းသူတွေကဓမ္မဝိ
ပါတယ်ဒါကိုတက္ကမတက္ကမတို့ကလည်းကြားရောက်ဘလို့အတင့်ပြင်ထားကြဖို့မှားတာနဲ့ဒီစာမိကုန်းချုပ်ပါတယ်ဓမ္မဝိဟာရ